လို့ဆက်လေအခုမမနွယ်လေးဂျေတီရောက်ပြီနော်ဒီမှာဂျေတီရောက်နေပြီဂျေတီရောက်နေပြီဒီနေ့လာရှိုးဝင်တဲ့လူရှိရနော်အခုမိုင်းရဲကိုတခါတည်းဆက်မောင်းမယ်မိုင်းရဲကိုမောင်းပြီးတော့မိုင်းရဲမရောက်ခင်မှာတော်လန်းဝင်မယ်တော်လန်းဝင်မယ်ဒီနေ့လာရှိုးဝင်လို့ရအောင်နော်ဝင်သွားတဲ့လူရှိရနော်ဒီနေ့လာရှိုးကိုဝင်သွားတဲ့လူတွေရှိတယ်အမမနွယ်ရဲ့သမီးအကြီးရဲ့မောင်ရဲ့အကိုရဲ့အဲတူလေးတယောက်ရဲ့ကားလေးစီးဝင်သွားပြီနော်ကားလေးစီးဝင်သွားပြီဆိုတော့အခုမမနွယ်ကတော့အခုမမီတော့ဘူးနော်နှစ်ဖက်မနှက်မဝင်မယ်နော်ဟိုဝင်လို့ရတယ်ဒီနေ့လမ်းတလန်းလုံးအကုန်ကောင်းတယ်အခုမိုင်းရဲကနေပြီးတော့ဝင်မယ်မိုင်းရဲကနေပြီးမှမိုင်းရဲရောက်မှမမနွယ်ကတော်ထဲဝင်မယ်နော်အဲတော်ထဲဝင်မယ်အားလုံးအဆင်ပြေရယ်နော်အကုန်လုံးလမ်းကြောင်းတွေလည်းအဆင်ပြေမမနွယ်လမ်းမားလိုက်တာတွေကအကုန်ကောင်းသွားတာတလားလမ်းမားပြီးလာဓမြတွေကလေလမ်းနေရအကုန်ကောင်းတယ်ပြီးတော့ဟိုဘက်လဲကြလမ်းဆိုရင်ဒီနေ့ဆိုရင်တွဲကားတွေလဲလို့ဆိုလမ်းပိတ်တယ်မမနွေကနမ်ဆန်လမ်းကလာတယ်မားသွားတဲ့လမ်းတွေကအကုန်အကောင်းဖြစ်နေတယ်နော်အကုန်အကောင်းဖြစ်နေတယ်အဲ့တော့အဲတငယ်ချင်းတွေဘာမှစိတ်မပူကြပါနဲ့လို့မမနွေရမ်းကိုအဆင်ပြေပါတယ်လို့မနေ့ဖြန်လာရှိုးဝင်ပြီးပြန်ထွက်မယ်လို့လာရှိုးဝင်လို့ရနေပါပြီလို့နော်ဟိုဝင်သွားတဲ့ဒီကနေ့ခွန်လေးရက်နေ့ကိုလာရှိုးဝင်တဲ့လူတွေရှိပါတယ်လို့တည်င်းတွေကိုလိုင်းပေါ်မှာဟိုကြည့်တီကြည့်ပြီးဘာမှစိတ်မပူကြနဲ့လက်တွေ့သွာလာနေတဲ့လူတွေကအကုန်เนาะအဆင်ပြေရယ်အဲအဆင်ပြေရယ်ဗောနော်အောက်သွာလာနေတဲ့လူတွေအခုလောဆယ်မှာအားလုံးအဆင်ပြေနေရယ်เนาะဟိုမဝင်ရဘူးဘာဘာညာညာတွေဆိုတာအာလိုင်းပေါ်မှာဟိုတင်တီတင်တွေကိုတိတ်ပြီးတော့မစိုးရိမ်နဲ့เนาะဖြစ်သည်မအကြောင်းအကောင်းဗောဟိုတည်ရင်မြေကြီးပဲရှင်ရွှေထီးပေါ့နော်ဘာဖြစ်တော့တခိုးခိုးပြီးသားအကြံတွေမမနွယ်အိမ်ရဲ့တခိုးခိုးပြီးသားအကြံတွေကိုတွဲယူမှာနော်အဲတခိုးခိုးရင်နဲ့အစုတ်ကြံနေတဲ့မီးခိုးရင်နဲ့အကုံကုံနေတဲ့အဲ့တော့မီးမခိုးခင်မှာအစုတ်တွေတွဲတဲ့တာတခိုးခိုးပြီးသားအစုတ်တွေမမနွယ်ကတွဲတဲ့တာဖြစ်တယ်အဲ့တော့အဲလာရှိုးမှာလိုက်ချင်နေဆိုရင်မနေ့ဖြန်စောက်နေအကုံခေါ်မယ်အကုံခေါ်မယ်နော်လိုက်ချင်တဲ့လူအားလုံးကိုခေါ်မယ်လာရှိုးမမနွယ်ရဲ့အိမ်ဘေးမှာစောင့်เนาะအကုန်လုံးကိုခေါ်လာခဲ့မယ်เนาะ